ပြောပရိသတ်ကြီးမင်္ဂလာပါဒီတစ်ခေါက်တင်ဆက်ပေးမှာကတော့ COVID-19 ရောဂါပိုးကူးစက်ခံခဲ့ရတဲ့နာမည်ကျော်အားကစားသမားများအကြောင်းပဲဖြစ်ပါတယ်အခုဆိုရင်ကမ္ဘာအနှံ့မှာ COVID-19 ရောဂါကူးစက်ပြန့်နှံ့နေတာတစ်နှစ်နီးပါးရှိလာပြီဖြစ်ပြီးလူပေါင်းတန်း90နီးပါးအထိကူးစက်ခံခဲ့ရပါတယ်နိုင်ငံတိုင်းဒေသတိုင်းလို့လို့ပြန့်နှံ့နေတဲ့ COVID-19 ကူးစက်ခံရသူတွေထဲမှာထင်ရှားကျော်ကြားတဲ့အားကစားသမားတွေလည်းအများအပြားပါဝင်ခဲ့ပါတယ်။အဲဒီလိုကူးစက်ခံခဲ့ရတဲ့ကျော်ကြားသူတွေထဲကအထင်ရှားဆုံး၅ခုကိုဖော်ပြလိုက်ပါတယ်။ Cristiano Ronaldo Juventus အသင်းက Portuguese လယ်ယူစဉ် Cristiano Ronaldo ဟာ COVID-19 ကူးစက်ခံနေရတဲ့အားကစားသမားတွေထဲမှာအထင်ရှားဆုံးဖြစ်ပါတယ်။သူ့မှာ COVID-19 ကူးစက်ခံနေရကြောင်းကို Portuguese ဘောလုံးအဖွဲ့ချုပ်ကအောက်တိုဘာလ23ရက်နေ့ကအတည်ပြုခဲ့ပါတယ်။ရော်နယ်ဒိုဟာယောဂပြင့်တတ်ခြင်းမရှိဘဲကန့်သက်ခွဲခြားနေထိုင်ပြီးကုသမှုခံယူနေတယ်လို့အဖွဲ့ချုပ်ကထုတ်ပြန်ကြမှာဖော်ပြခဲ့ပါတယ်။နေမှာစက်တင်ဘာလဇန်ပိုင်းကပြင်သစ်ဘောလုံးကလပ်အသင်း PSG ရဲ့ကစားသမားတချို့မှာ COVID-19 ရောဂါပိုးတွေ့ရှိခဲ့ရမှာပြောင်းရွှေ့ခြင်းအမြင့်ဆုံးဘောလုံးသမားဖြစ်တဲ့နေမှာလည်းပါဝင်ခဲ့ပါတယ်။အသက်28နှစ်ရှိပြီဖြစ်တဲ့ဘရာဇီးရှေ့တန်းလူနေမှာဟာအသင်းပေါ်ရင်းနဲ့အတူစပိန်နိုင်ငံကအိုင်ဘီဇာကျွန်းကိုသွားလည်ခဲ့ရကနေကူးစက်ခံခဲ့ရတယ်လို့ဆိုပါတယ်။အဲဒီလိုတွေ့ရှိခဲ့တဲ့အတွက်နေမာနဲ့အသင်းပေါ်တွေကိုတိကျခွဲခြားနေထိုင်စေခဲ့ပြီးတစ်သင်းလုံးကိုစစ်ဆေးခဲ့ရပါတယ်။ဦးစိန်ပေါ့COVID-19 ကူးစက်ခံခဲ့ရတဲ့နောက်ထပ်နာမည်ကျော်တစ်ဦးကတော့ကမ္ဘာအမြန်ဆုံးလူသားဦးစိန်ပေါ့ပါ။ဂျမေကာနိုင်ငံသားဦးစိန်ပေါ့ဟာဩဂတ်စ်လ27ရက်နေ့ကသူ့ရဲ့မွေးနေ့ပါတီကိုပြုလုပ်ခဲ့ပြီးတက်ရောက်သူတွေကမတ်မတ်တက်ပဲတွေ့ဆုံခဲ့ကြပါတယ်နောက်3ရက်အကြာမှာတော့ဦးစိန်ဘော့မှာ COVID-19 ရောဂါပိုးတွေ့ရှိခဲ့တယ်လို့ဂျမေကာကျန်းမာရေးဌာနကအတည်ပြုကြေညာခဲ့ပါတယ် Novak Djokovic လက်ရှိကမ္ဘာနံပါတ်1တက်နစ်သမားဖြစ်တဲ့ဆာဘီယားနိုင်ငံသား Novak Djokovic နဲ့ဇနီးဖြစ်သူ Jelena Rose ကို COVID-19 ကူးစက်ခံနေရကြောင်းဇွန်လ23ရက်နေ့ကတည်ပြုခဲ့ပါတယ်ဂျိုကိုဗစ်ဟာဘောကန်နိုင်ငံတွေအတွင်းလှည့်လည်ကျင်းပတဲ့သရုပ်ပြတက်နစ်ပွဲတစ်ခုမှာပါဝင်ခဲ့ပြီးကူးစက်ခံခဲ့ရပွဲရှိတယ်လို့ဆိုပါတယ်အဲ့ဒီပြိုင်ပွဲမှာပါဝင်ခဲ့တဲ့ကစားသမားတွေထဲမှာဂျိုကိုဗစ်အပါအဝင်ယောဂါပိုးတွေ့ရှိသူ၄ဦးရှိခဲ့ပါတယ်ရော်နယ်ဒိုဆိုဇာ UFC တိုင်ပေါင်းဆောင်တိုက်ခိုက်ရေးပြိုင်ပွဲရဲ့ Middleweight Dan မှာထိုးတက်နေတဲ့ကစားသမားရော်နယ်ဒိုဆိုဇာဟာCOVID-19 ရောဂါပိုးကူးစက်ခံရကြောင်းမေလ၈ရက်နေ့ကစစ်ဆေးတွေ့ရှိခဲ့ပါတယ်။သူဟာမေလ၉ရက်နေ့မှာပြုလုပ်တဲ့ပြိုင်ပွဲအကြိုဖြစ်စစ်ဆေးခံရကနေတွေ့ရှိခဲ့တာပါ။သူဟာအဲ့ဒီပွဲကိုဖျက်သိမ်းခဲ့ရပေမဲ့ခုချိန်မှာပြန်လည်ကျန်းမာနေပြီးဒီဇင်ဘာလမှာပြိုင်ပွဲတစ်ခုထိုးသတ်ဖို့စီစဉ်ထားပါတယ်။ခုတင်ဆက်ပေးသွားတာကတော့ COVID-19 ကူးစက်ခံခဲ့ရတဲ့နာမည်ကျော်အားကစားသမားများအကြောင်းပဲဖြစ်ပါတယ်။နောက်ပတ်တွင်မှာလည်းဘုဒ္ဓတရားစေမြတ်အကြောင်းအရာများကိုတင်ဆက်ပေးသွားဦးမှာဖြစ်တဲ့အတွက်ဒိုလိုက်စတိုင်ကိုဝင်ရောက်ကြည့်ရှုဖို့ဖိတ်ခေါ်ပါရခင်ဗျာ။